ဒီခါတော့ robot ကို forward ကို1 meter သွားမဲ့ program လေးကိုရေးအောင်ဒီခါတော့ command velocity ကိုကျွန်တော်တို့ tele op keyboard ကနေပြီးတော့နှိပ်ပြီးမှ command velocity ကိုမထုတ်လွှင့်တော့ဘဲနဲ့ကျွန်တော်တို့ကိုယ်တိုင်ထုတ်လွှင့်နိုင်အောင်ကြိုးစားရအောင် okay အဲ့ဒါဆို program ကိုကျွန်တော် C++ နဲ့အရင်ရေးပြမယ် include ROS include standard message တွေက string.h ပေါ့နော်ပြီးတော့ geometry message include geometry message တွေက twist เนาะဒါ command velocity ကိုထုတ်လွှင့်ဖို့ပြီးတော့ကျွန်တော် main program ကိုရေးမယ် main function ကိုရေးမယ်ပြီးတော့ထုံးစံတိုင်းပဲ C++ style အတိုင်းပဲ init လုပ်ပါမယ် ROS init ပြီးတော့ကျွန်တော် node name ပေးမယ် forward ဆိုတဲ့နာမည်နဲ့ node name ပေးလိုက်မယ် okay ကျွန်တော်တို့ publish လုပ်မှာဆိုတော့ publisher လုပ်မယ်လေ publisher pub ပေါ့ oh sorry ကျွန်တော် node handle ကြံသေးတယ်နော် node handle nh publisher pub nh dot advertise လုပ်မယ်ကျွန်တော်တို့ပို့ခြင်းတဲ့ type ကိုရေးမယ် geometry message တွေက twist ပါเนาะပြီးတော့ cmd velocity vel ပြီးတော့ buffer size က10ပြီးတော့ကျွန်တော်တို့ rate တစ်ခုသတ်မှတ်မယ် and rate က10เนาะတစ်စက္ကန့်မှာ10ချိန်နှုန်းကျွန်တော်တို့ကလွှင့်ချင်တာ哦ပြီးတော့ကျွန်တော်တို့သွားချင်တဲ့ linear velocity ကိုရေးမယ် velocity က0.2 ရေးမယ် 0.2 velocity meter per second ပေါ့နော်အဲ့လိုသူ 0.2 အလင်းနဲ့သွားမယ်ပြီးတော့ကျွန်တော်တို့ကသွားချင်တဲ့ distance ကိုရေးမယ် distance ကိုသတ်မှတ်မယ် goal distance ပေါ့နော်1ပေါ့နော်1ဆိုတာတော့မီတာတွေပါပဲဒီမှာသုံးတဲ့ unit တွေဒီမီတာတွေ radian တွေဖြစ်ပါတယ်မီတာရပြီဆိုတော့ကျွန်တော်တို့ tick ဆိုတဲ့ကောင်လေးเนาะဘယ်နှချက် publish လုပ်ရမလဲဆိုတော့ကျွန်တော်တို့ကြည့်အောင်နိအဲ့တော့ကျွန်တော်တို့ကv is equal to velocity က distance by t ဆိုတော့အဲ့တော့ t is equal to time duration လို့ခြင်း s by v ပေါ့ s by v ဆိုတော့အဲ့တော့ time duration equal to ကျွန်တော်တို့အဲ့ဒါဆို s ဆိုတော့ goal distance ပေါ့ goal distance by linear velocity ပေါ့เนาะဒါဆိုရင် time ရပြီပြီးတော့ကျွန်တော်တို့ tick ကိုတွက်မယ် tick က and ကျွန်တော်တို့ tick ကိုကျွန်တော်တို့ assign လုပ်မယ်ဘာနဲ့မြှောက်မလဲဆိုတော့ rate နဲ့ကျွန်တော်တို့ time duration ကိုမြှောက်လိုက်ဒါဆိုရင်50ထွက်လာမှာပေါ့နော်50ထွက်လာမှာပေါ့ tick rate က10ဆိုတော့ rate ကတစ်စက္ကန့်မှာ10 hertz နှုန်းနဲ့သူကထုံးထွင်းမှာဖြစ်တယ်အခု time duration က 0.1 by 0.2 ဆိုတော့5ကျရတယ်အဲ့တော့90နဲ့မြောက်50အဲ့တော့အချိန်50မပြည့်မချင်းကျွန်တော်တို့က publish လုပ်နေမယ်အဲ့တော့ကျွန်တော် while loop မပတ်တော့ဘူး for loop နဲ့ပဲပတ်မယ်ပြီးရင်ကျွန်တော်တို့ sleep ထားလိုက်လို့ရှိရင်เนาะသူ့ရဲ့ rate အတိုင်းပဲတစ်စက္ကန့်မှာ10ချိန်နှုန်းနဲ့ပုံမှန်သူကထုတ်လွှင့်နေမှာပေါ့เนาะအဲ့တော့ကျွန်တော် for loop ပတ်လိုက်မယ် for and i က0 i က tick တက်ငယ်တွေ i ကိုပေါင်းပြီးတော့လုပ်သွားမယ် okay ဒီထဲမှာတော့ဘာမှမလုပ် publish လုပ်ပေးလိုက်ရုံပဲ publish လုပ်ပေးမယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ message တစ်ခု declare လုပ်ဖို့မေ့သွားတယ် message ကတော့ကျွန်တော်တို့ publish လုပ်မဲ့ကောင်မှာ publish လုပ်မဲ့ကောင်ဆိုတော့ geometry message ပေါ့ geometry message တွေက twist ပါအမှု move နော် move ဆိုတဲ့ကောင်လေးအဲ့တော့အဲ့ move တဲ့ကိုကျွန်တော်တို့က assign လုပ်ပေးရအောင်မယ် move တဲ့ကို assign လုပ်ပေးရအောင်မယ်ဆိုတဲ့အခါကျတော့ geometry message twist time move တွေကို assign လုပ်ပေးမှာเนาะmove dot
သူ့မှာ linear velocity ရှိတယ် linear velocity မဟုတ် linear တော့ x က linear velocity ပေါ့နော် linear velocity ဒါဆိုရင် move ကိုကျွန်တော်တို့ publish လုပ်လို့ရပြီသူ့မှာဘာပါသွားလဲဆိုတော့ linear x လေးပဲပါသွားတယ်ကျွန်တော်တို့ဒါကိုပဲရှေ့တက်သွားဖို့ဒါကိုပဲ publish လုပ်လိုက်တာဖြစ်တယ်အဲ့တော့ move ပေါ့ပြီးရင်တော့ publish လုပ်ပြီးရင်တော့သူ့ရဲ့တစ်စက္ကန့်မှာ10ချိန်လုံးမပြည့်မချင်းသူက sleep နေမယ်ဒါပါပဲဒါလေးပဲပိုသေးကြအောင်လို့ move ကိုကျွန်တော်တို့က linear .h ကိုရက်တန့်မှုအတွက် 0.0 ပြန်ပေးထားလိုက်မယ်နော်နှုံးဆို publish လုပ်နေတာကြံနေမှာဆိုလို့ပြီးမှ pub. နောက်တစ်ခါ publish လုပ်မယ် publish move ROS duration တစ်စက္ကန့်ထိသူ့ကိုနှုတ်ကိုခဏနားခိုင်းလိုက်မယ်ပြီးရင်တော့နှုတ်က shut down ဖြစ်သွားမှာပေါ့နော်အဲ့ဒါဟုတ်မဟုတ်ကျွန်တော်တို့ make လုပ်ချင်အောင်Simate list မှာတော့မိတ်ဆွေတို့သွားထည့်ထားဖို့တော့လိုတယ်နော်အဲ့တော့ r.sleep r မှားနေတယ် r ကဘာဖြစ်လို့မှားနေလဲဆိုတော့ r ဆိုတာမရှိဘူး r ဆိုတာမရှိဘူး rate ပဲရှိပါတယ်တကယ်တော့ကျွန်တော် r က r ကြံခဲ့တယ် ROS rate sorry ပိုင်းသုံးနဲ့ရေးပုံတွေကကွာတယ် RAD rate เนาะဒီထက်10ထည့်လိုက်တာပါပဲအဲ့တော့ r.sleep ဟုတ်ပြီtime duration เนาะ time duration ကိုကျွန်တော်တို့သုံးရမယ်ဒီမှာ time duration ကနာမည်တူတဲ့ပြဿနာတွေရှိနေတယ်duration ပဲထည့်လိုက်မယ်ဒါဆိုနော် duration ပဲထည့်လိုက်မယ်duration ကိုလည်း declare မလုပ်ရသေးဘူး duration ကို declare မလုပ်ရသေးဘူးဆိုတော့အဲ့တော့ declare လုပ်ပေးမယ်အဲ့တော့ int ပေါ့နော် int မဟုတ် sorry float duration ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ run ရှိအောင်ကျွန်တော်တို့ရဲ့ဒီ launch မှာပြီးခဲ့တဲ့သင်ခန်းစာ Dataport launch မှာ Dataport 2 launch မှာကျွန်တော် tele ob ကနေ command velocity တွေထုတ်လွှင့်ဖို့ linear တွေထုတ်လွှင့်ဖို့အတွက် tele ob ကို launch ထားတယ်ကျွန်တော်ပိတ်လိုက်မယ်သူဖြတ်လိုက်မယ်နော်ဒီတိုင်းပဲကျွန်တော်တို့ကိုယ်တိုင်ထုတ်လွှင့်တော့မှာပေါ့အဲ့ခါကျတော့ ROS launch my robot 1 package တွေက display Dataport 2 launch ကို launch လုပ်လိုက်မယ်အဲ့တော့ command velocity မရှိတော့ keyboard ကနေကျွန်တော်တို့ပေးလို့လည်းမရဘူး program နဲ့ပဲ run မယ်အဲ့တော့ program နဲ့ run မယ်ဆိုရင်ကျွန်တော်အဲ့ note ကို run မယ်အဲ့တော့ ROS run my robot 1နဲ့က forward ဆိုတဲ့ program ကို run မယ်ဒါဆိုရင်1 meter အကွက်ကိုသူကသွားနေပြီဖြစ်ပါတယ် okay ကျွန်တော်ဒီ program ကိုပဲဆက်ပြီးတော့square ပုံစံသွားအောင်ဆက်ပြီးတော့ရေးကြည့်အောင် Python နဲ့လည်းကျွန်တော်ပြပါမယ်